အလုံးပဲမိကလာပါ။အောင်စီဂိမ်းမရဲ့ Facebook နဲ့ YouTube Channel ຫାနေကြိုးဆူလိုက်ပါဗါတယ်။ဒီနေ့ PUBG Mobile မှာတော်တော်လေးကိုမိုက်တဲ့ Share Event အသစ်တစ်ခုထွက်ရှိထားတာရှိပါတယ်။အဲ့ဒီ Event လေးတွေမှာအရင်ကလွယ်ကူတဲ့ Mission တွေကိုစော့ပြီးတော့မှာ M416 သနတ် Skin ရယ်ဝေဆုံးတစ်ထည့်ရယ်လုံးဝ Free အပိုင်ရရှိမှာဖြစ်ပါတယ်။ဒါပေမဲ့တချို့ဂျင်းတို့မှာ UC 400ရရှိအောင်မှာဖြစ်ပါတယ်။တချို့ဂျင်းတို့မှာရှိတဲ့ UC 400ကိုသုံးလိုက်တာနဲ့ Crystal အခု40ရယ်ဝေဆုံးတစ်ထည့်ရယ် UC 400ရယ်ကိုချက်ချင်းပြန်ရရှိမှာဖြစ်ပါတယ်။ M416 သနတ် Skin ကိုတော့ဒီ Event တွေမှာရရှိမှာမဟုတ်ပါဘူး။ဒီ Event တွေမှာရရှိတဲ့ Crystal တွေ ကိုတုံးပြီးတော့မှာ reading နဲ့มาတော့ပြီးတော့41စစ်တနာ skin ကို crystal အခု120နဲ့ဝယ်ပေးရမှာဖြစ်ပါတယ် တဏျာဖြစ်ပြောရမယ်ဆိုရင်ဒီอีเวนต์ဟာ UC ရှိတဲ့တကယ်ချင်းတွေအတွက်ပဲဖြစ်ပါတယ် UC မရှိတဲ့တကယ်ချင်းတွေအတွက်တော့အသုံးမဝင်မှာမဟုတ်ပါဘူးတကယ်ချင်းတို့မှ UC 400ရှိတယ်ဆိုရင်တော့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးကျွန်တော်အနေနဲ့အကြံပြုလိုက်ပါတယ်ပထမဦးဆုံးအနေနဲ့ Green Pass ဆိုတဲ့อีเวนต์လေးလေးကိုဝင်လိုက်ပါอีเวนต์နဲ့ရောက်ပြီဆိုရင်ဒီပုံစံမျိုးတွဲမြင်ရမှာပဲဖြစ်ပါတယ်တကယ်ချင်းတို့တွေအနေနဲ့ဒီอีเวนต์ပုံစံမျိုးကိုတော့ခဏခဏ PUBG Mobile မှာတွဲမြင်ရမှာပဲဖြစ်ပါတယ်ဒီอีเวนต์ရဲ့အလောက်လောက်ပုံကတော့အလုံးမဲ့တည်ကြပြီးဖြစ်တဲ့အတိုင်းနောက်ဆုံးအကွက်အဝယ်ပေးရမှာပဲဖြစ်ပါတယ်နောက်ဆုံးအကွက်အဝယ်ဘူးဆိုရင်တော့ point 900ရဲ UC 400ရဲ အသုံးပြုပေးရမှာပဲဖြစ်ပါတယ်။အကယ်၍တငယ်ချင်းတို့က point မသုံးမနေနဲ့ပထမအမှာရှိတဲ့အကွက်တွေကိုဝယ်မယ်ဆိုရင်တော့တငယ်ချင်းတို့သုံးလိုက်တဲ့ UC 400ဟာအပြေးပြန်ရရှိမှာတော့မဟုတ်ပါဘူး။တငယ်ချင်းတို့မှာရှိတဲ့ UC 400အပြေးပြန်ရဘူးဆိုရင်တော့ဒီရဲ့နောက်ဆုံးအကွက်ကိုဝယ်ပေးရမှာပဲဖြစ်ပါတယ်။နောက်ဆုံးအကွက်ကိုဝယ်ဖို့ဆိုရင်တငယ်ချင်းတို့မှာ UC 400ရဲ့ point 900ရဲ့ရှိရမှာပဲဖြစ်ပါတယ်။ဒီရဲ့ point တွေကိုဘယ်ရရရှိမလဲဆိုရင်ဘယ်ဘက်ခြမ်းမှာ mission တွေပေါ်ပြပြီးတာလားရှိပါတယ်။အဲ့ဒီမှာလာပြီးတငယ်ချင်းတို့ရဲ့ mission တွေကိုစော့ပေးရမှာပဲဖြစ်ပါတယ်။ဒီ evening ရဲ့အချိန်ကိုကြည့်မယ်ဆိုရင်တော့8:36ရကနေ3:30 นี่ที่ตัวมาပဲဖြစ်ပါတယ်တကယ်ချင်းတို့ရဲ့အနေနဲ ल ल ့အဲ့ဒီကြားထဲမှာအရန်လွယ်ကူတဲ့ mission တွေကိုစော့ပြီးတော့ဒီရဲ့နောက်ဆုံးအကွက်ကိုဝယ်မယ်ဆိုရင်တော့ crystal 40ရယ် wishong တစ်ထည့်ရယ် uc ဒုတိယရေဘုံလုံအောင်အပိုင်ရရှိမှာဖြစ်ပါတယ်။ဘဲဘဲခြံမှာကြီးမဲ့ဆိုရင်မရှင်ဆိုပြီးပေါ်ပြပေးတာရှိပါတယ်။တငေချင်းတို့တွေအနေနဲ့တစ်ချက်နှိပ်လိုက်ပါ။ဒီနေရာမှာမရှင်နေကိုဆော့ပေးရမှာပဲဖြစ်ပါတယ်။ပထမဆုံးတစ်ခုကတော့တငေချင်းတို့တွေအနေနဲ့ဂိမ်းထဲကို log in တည့်ရဝင်နေဆိုရင်တော့ point 69 point ကိုရရှိမှာပဲဖြစ်ပါတယ်။ဒုတိယတစ်ခုကတော့တငေချင်းတို့တွေအနေနဲ့ဂိမ်းထဲမှာမနိ900အချိန်ပေးတယ်ဆိုရင်တော့ဒီရ point 90ကိုရရှိမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့တငေချင်းတို့တွေအနေနဲ့ဂိမ်းထဲမှာမနိ100အချိန်ပေးတယ်ဆိုရင်တော့ဒီရ point 205 point ကိုရရှိမှာပဲဖြစ်ပါတယ်။ နောက်ထပ်တစ်ခုကတော့တငေချင်းတို့ရိအိနေဂိမ်းထဲမှာမိနစ်30အချိန်ပေးတဲ့ဆိုရင်တော့ဒီရဲ့ point 0.9 point ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့တငေချင်းတို့ရိအိနေဂိမ်းထဲမှာ log in ဆယ်ရဝင်နေဆိုရင်တော့ဒီရဲ့ point 0.6ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့တငေချင်းတို့ရိအိနေဂိမ်းထဲကို3ရက် log in ဝင်နေဆိုရင်တော့ဒီရဲ့ point 0.25 point ကိုရရှိမှာပဲဖြစ်ပါတယ် နောက်ထပ်တစ်ခုကတော့တကယ်ချင်းတို့ရဲ့အနေနဲ့ classin မှာဖြစ်ဖြစ် आ ခင်မှာဖြစ်ဖြစ် enemy ကို damage 2000ပေးတယ်ဆိုရင်တော့ dps point 60ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့တကယ်ချင်းတို့ရဲ့အနေနဲ့ classin မှာဖြစ်ဖြစ် आ ခင်မှာဖြစ်ဖြစ် enemy ကို damage 900ပေးတယ်ဆိုရင်တော့ dps point 25 point ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့တကယ်ချင်းတို့ရဲ့အနေနဲ့ classin မှာဖြစ်ဖြစ် आ ခင်မှာဖြစ်ဖြစ် enemy ကို damage 100ပေးတယ်ဆိုရင်တော့ dps point 15 point ကိုရရှိမှာပဲဖြစ်ပါတယ် နောက်ထပ်တစ်ခုကတော့တကယ်ချင်းတို့ရိအိနေ클래စစ်မုံမှာအနမီအကောင်20ကိုတတ်ရယ်ဆိုရင်တော့ဒီရဲပွိုင်း60ကိုရရှိမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့클래စစ်မုံမှာအနမီ9ကောင်ကိုတတ်ရယ်ဆိုရင်တော့ဒီရဲပွိုင်း30ကိုရရှိမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့클래စစ်မုံမှာအနမီ10ကောင်ကိုတတ်ရယ်ဆိုရင်တော့ဒီရဲပွိုင်း20ကိုရရှိမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုမှာတော့တကယ်ချင်းတို့ရိအိနေ클래စစ်မှာဖြစ်ဖြစ်အာခင်းမှာဖြစ်ဖြစ်တကယ်ချင်းနဲ့တတူ၁၂ပွဲဆော့ရယ်ဆိုရင်တော့ဒီရဲပွိုင်း50ကိုရရှိမှာပဲဖြစ်ပါတယ်။ နောက of so ်ထပ်တစ်ခုမှာတော့တကငယ်ချင်းတို့အနေနဲ့ classin မှာဖြစ်ဖြစ်အာခင်းမှာဖြစ်ဖြစ်တငယ်ချင်းနဲ့တတူ၃ပွဲဆော့ရတဲ့ဆိုရင်တော့ D ရဲ့ point 30ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တကငယ်ချင်းတို့အနေနဲ့ classin မှာဖြစ်ဖြစ်အာခင်းမှာဖြစ်ဖြစ်တငယ်ချင်းနဲ့တတူ2ပွဲဆော့ရတဲ့ဆိုရင်တော့ D ရဲ့ point 20ကိုရရှိမှာပဲဖြစ်ပါတယ် နောက်ထပ်တစ်ခုမှာတော့တကယ်ချင်းတို့တွေအနေနဲ့ classic ဖြစ်ဖြစ် AK ဖြစ်ဖြစ်ပွဲ20စောရဲဆိုရင်တော့ဒီရဲ့ point 90ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တကယ်ချင်းတို့တွေအနေနဲ့ classic ဖြစ်ဖြစ် AK ဖြစ်ဖြစ်9ပွဲစောရဲဆိုရင်တော့ဒီရဲ့ point 20နဲ့9 point ကိုရရှိမှာပဲဖြစ်ပါတယ်အောက်ဆုံးတစ်ခုမှာတော့တကယ်ချင်းတို့တွေအနေနဲ့ classic ဖြစ်ဖြစ် AK ဖြစ်ဖြစ်တစ်ပွဲစောရဲဆိုရင်တော့ဒီရဲ့ point 35 point ကိုရရှိမှာပဲဖြစ်ပါတယ်ဒီနေရာမှာတကယ်ချင်းတို့တွေအနေနဲ့အရန်လွယ်ကူတဲ့ mission တွေကိုစောပြီးတော့ UC 400ရဲ့0.5ရဲ့ကိုသုံးပြီးတော့ဒီရဲ့နောက်ဆုံးအကွက်ကိုဝင်မှာဆိုရင်တော့ ဝယ်ဆောင်တထယ်ရဲ UC 400ရဲဒီရဲခရစ်တဲအခု40ကိုလုံအောင်ရရှိမှာပဲဖြစ်ပါတယ်ဒီရဲခရစ်တဲတွေကိုအသုံးပြုပြီး M4 skin ကိုဘယ်လိုဝယ်လို့ရမှာလဲဆိုရင်တကယ်ဂျင်းတို့တွေအနေနဲ့အပြင်ထွက်လိုက်ပါပြီးရင် shop ထဲဝင်လိုက်ပါ redeem နဲ့ကိုသွားလိုက်ပါ redeem နဲ့ကိုရောက်ပြီးဆိုရင်ဒီနေရာမှာတကယ်ဂျင်းတို့တွေအနေနဲ့ခရစ်တဲအခု120ကိုသုံးပြီးတော့မှာဒီရဲ M416 သနတ် skin ကိုအပိုင်ဝယ်လို့ရတာပဲဖြစ်ပါတယ် M416 skin ကိုကြည့်ကြည့်ပါတော်တော်လေးကိုမိုက်တာပဲဖြစ်ပါတယ်ကျွန်တော်ကတော့အရန်ကိုໃຊ້ပါတယ်ဘာလို့လဲဆိုရင်ကျွန်တော်မှတော့ M416 skin အခုချိန်ထိတလမမရှိသေးပါဘူးအခုလို့မျိုး PUBG Mobile ဘာ ကခရစ်စတန် ਨੇ free အပိုင်ဝယ်လို့ရတဲ့နေရာမှာထည့်ပေးတယ်ဆိုတော့ကျွန်တော်ကတော်တော်လေးကိုကြိုက်ပါတယ်တကယ်ဂျင်းတို့တွေအနေနဲ့လည်းကြိုက်ကြမှာဆိုတာသိကြပါတယ်အခုလိုမျိုး M416 skin ကို PUBG Mobile ဘက်ကခရစ်စတန် ਨੇ ဝယ်လို့ရတဲ့နေရာမှာထည့်ပေးခဲ့တဲ့အတူတကတကယ်ဂျင်းတို့တွေအနေနဲ့ဂျင်းတို့ရဲ့အမြင်လေးတွေကို comment အောက်မှာပြောပြပေးသိသွားကြဖို့ကျွန်တော်အနေနဲ့တောင်းဆိုလိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်အခုဖော်ပြပေးသွားတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးဂျင်းတို့တွေအနေနဲ့တော်တော်လေးကိုနားလည်သွားကြပြီလို့ထင်ပါတယ်အောင်စီ gaming မှာနောက်ထပ် PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဂျင်းတို့တွေအနေနဲ့ subscribe လေးမလုပ်ရသေးဘူးဆိုရင် subscribe file လေးလောက်ခဲ့ပို့ကျွန်တော်အနေနဲ့တောင်းဆိုလိုက်ပါရဲဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲဗီဒီယိုလေးကိုစုံအောင်ကြီးပြည်တယ်သူကတငယ်ချင်းနေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်